တငယ်ကြီးများလုံးမင်္ဂလာပါ Food BKK Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမှာတော့ငါနဲ့ဂျူးမြင့်လေးနဲ့ကိုကျွန်တော်အရေးတောက်လေးချက်ဖြစ်ပါတယ်เนาะလိုက်ပြီးတော့ချက်စာကြည့်ကြည့်เนาะငါကတော့ကြိုက်တဲ့ငါတုံးပါเนาะကျွန်တော်ကတော့ဒီမှာငါကိုတုံးခက်ကြည့်ကြည့်လေးကျွန်တော်တုံးထားပါတယ်เนาะသူ့ထဲမှာကျွန်တော်ဆန်ရွယ်မုတ်ထည့်ပါမယ်ပြီးရင်အရသာမုတ်လေးနည်းငယ်ထည့်ပါမယ်เนาะပြီးရင်စားထည့်ပါမယ်အရာဓာလေးပေါ့နော်အားလုံးစိတ်ဝင်သွားအောင်ကျွန်တော်တို့ရောပြီးတော့နေရအနှံ့ပေါ့နော်ရောပြီးတော့နေပြီးပါနော်ပြီးရင်ကျွန်တော်တို့သူ့ကိုနာယူရလားပေါ့နော်ကျွန်တော်တို့သူ့ကိုနှက်ထားပြီးပါနော်အဲ့ဒါမှအရာဓာလေးအသားထဲစိတ်ဝင်သွားမှာဖြစ်ပါတယ်နော်ဘယ်အသားပဲလဲလို့ပါနော်အနည်းဆုံးကတော့နာယူရလားဖြစ်ဖြစ်တနားလောက်ဖြစ်ဖြစ်နှက်ထားပြီးပါနော်ပြီးရင်ငရုတ်ဒီအချောက်တောက်ထည့်ပါမယ်သူ့ကိုကျွန်တော်တို့နည်းနည်းလေးညှက်အောင်ထောင်းပါမယ်နော်ပြီးရင်ငရုတ်ဒီအယောင်တင်မုတ်တစ်စုံထည့်ပါမယ်ကြက်တုံအနီးကျက်တုံအဖြူကျွန်တော်တို့ထောင်းပါမယ်နော်ထောင်းပြီးပြီးဆိုရင်ကျွန်တော်တို့စပြီးတော့စီတက်ပါမယ်နော်စီလေးတွေပူလာပြီးဆိုရင်အစောကထောင်းထားတဲ့ဒီကျက်တုံလီဖြူလေးတွေကိုထည့်ပါမယ်နည်းနည်းလေးနွမ်းတဲ့အထိပေါ့နော်ကျွန်တော်တို့သူ့ကိုရောပြီးတော့ကြော်ပေးပါနော်ခုချိန်မှာအရေတောက်လေးရလဲအရန်စားလို့ကောင်းပါတယ်နော်စီပြန်ဟင်းနေတဲ့ဆိုင်ဒီလိုမျိုးအနေငယ်နွမ်းလာပြီဆိုလို့ရှိရင်အစောကကျွန်တော်တို့နှက်ထားတဲ့ဒီငားလေးတွေကိုထည့်ပေးပါနော်ငားကတော့ကြိုက်တဲ့ငားတုံးလို့ရပါတယ်နော်ဂျူးမြစ်ကထိုင်းမှာဆိုလို့ရှိလို့ရှိရင်တော်တော်ရှားပါတယ်နော်ကျွန်တော်ကဒီမြန်မာဈေးမှာကျွန်တော်လိုက်ရှာပြီးတော့ဝယ်ခဲ့ပါတယ်နော်ဒါတော့ရတဲ့နေပါရပါတယ်နော်ထိုင်းမှာနည်းနည်းရှားခတ်ပါတယ်နော်မြန်မာပစ္စည်းတွေကိုလိုချင်တဲ့ပစ္စည်းတွေဆိုလို့ရှိရင်လည်းချိန်ပေးပြီးတော့ရှားပါတယ်ပြီးရင်ကျွန်တော်ဒီမှာငါပီးဆိုင်စာကိုကျွန်တော်ရည်ရည်နဲ့ဖြောထားတာကိုထည့်ပါမယ်เนาะငါပီးဆိုင်စာကတော့ဒီနည်းနည်းပေါ့เนาะကိုလီတလုံးစာလောက်ကိုကျွန်တော်ရည်နဲ့ဖြောပြီးတော့ထည့်ထားပါတယ်เนาะပြီးရင်ခရမ်းကျင်းဒီကျွန်တော်ထည့်ပါမယ်ပြီးရင်ဂျူမြစ်ထည့်ပါမယ်เนาะပေတူပေါ့เนาะကျွန်တော်တို့နည်းနည်းရည်ခက်မြများလေးနဲ့ကျွန်တော်ချက်လိုက်ပါတယ်เนาะအမြန်နူးသွားအောင်ကျွန်တော်ဒီနေရာမှာအဖုံးလေးအုပ်လိုက်ပါတယ်နော်နောက်ဆုံးမှာအရသာလေးမြည်ပြီးတော့စားလို့ရပါပြီနော်ဒါလေးကအရန်ရတာရှိတဲ့ငားနဲ့ဂျူမြစ်အည်တောက်လေးပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးလေးကြည့်ပြီးတဲ့တငယ်ချင်းတယောက်ကြည့်တိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နော်။ကျွန်တော်ရဲ့ Food BKK Facebook Page မှာလည်းဟင်းချက်နည်းတွေဒီနာနာဖြစ်တဲ့အတွက်ဟင်းချက်စားခြင်းနဲ့တငယ်ချင်းတွေလာရောက်ကြည့်ရှုလို့ရပါတယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်။